ဒီဟာသားအနုပညာရှင်တွေအတွက်ကိုစာဝတ်တွေပြည့်လဲရောရကူကြီးတစ်ခုခံပြီးပေးမယ်ဆိုတဲ့အစီအစဉ်လေးစပြီးတော့စစ်ကူးမိသွားတယ်ပြီးတော့ရမုံငွေရှာတဲ့ပွဲဆိုပြီးတော့ရမုံငွေပွဲဖြစ်ဟိုအဓိကဟိုဒီကြကြတို့အငိမ့်နေအွန်လိုင်းဆိုကြပွားပြီးပြုဟာသားပြဆက်ပေါ့အဲ့နှစ်ခုအစီအစဉ်ပြီးသွားတာဟောအဓိကတော့အခုဒီကိုဗစ်ကပ်ကာလမှာပေါ့နော်အဲကျွန်တော်ရဲ့ဒီဟာသားလူရှင်တော်တွေတော်တော်များများကရကူကြီးမလို့ရတဲ့ကြောင့်မလို့စာဝတ်တွေမပြည့်လဲဘူးပေါ့အဲ့ဒါလေးကပထမတည့်ချက်ပေါ့နော်အဲ့တော့ဟုတ်ပြီဒီဟာသားအနုပညာရှင်တွေအတွက်ကိုစာဝတ်တွေပြည့်လဲအောင်ရကူကြီးတစ်ခုဖန်ပြီးပေးမယ်ဆိုတဲ့အစီအစဉ်လေးစပြီးတော့စစ်ကူးမိသွားတယ်အဲ့စစ်ကူးအကောင်နဲ့ဖော်ဖို့ဆိုတာရကူကြီးဆိုတာကျွန်တော်တို့ကပုံမှန်လေးပြောရင်ငွေကြေးရှိမှရကူကြီးလုပ်လိုက်ရမှာပေါ့နော်အဲ့ဒါကျွန်တော်ကိုယ်တိုင်ပဲဟာသားအနုပညာရှင်များအသင်းဆိုပြီးတော့အသင်းတည်ထောင်လိုက်တယ်ပြီးတော့ရမုံငွေပွဲပေါ့ရမုံငွေပွဲဆိုပြီးတော့စီစဉ်လိုက်တယ်အဲ့မှာရလာတဲ့အလှူငွေတွေအလှူရှင်တွေရှိတာပေါ့နော်အဲ့အလှူငွေတွေမှာကျွန်တော်ကရကူကြီးကိုအခုကျွန်တော်ဆင်တာကြော်ကြီးတို့ရက်ွက်ဆိုတဲ့ဇာတ်လမ်းတွေဆက်ရိုက်မှာပေါ့နော်ဆိုတော့အဲ့ဒါနဲ့အဲ့လိုစိတ်ကူးလေးနဲ့ကနေပြီးတော့ရမုံငွေရှာတဲ့ပွဲဆိုပြီးတော့ရမုံငွေပွဲဖြစ်ဟိုအဓိကဟိုဒီကြကြတို့အငိမ့်နေအွန်လိုင်းဆိုကြပွားပြီးပြုဟာသားပြဆက်ပေါ့အဲ့နှစ်ခုစီစီပြီးသွားတာအဓိကကတော့ဒီ၄ယောက်ကတော့ကိုပြဟိနဲ့ဟိုစခဲ့တာပေါ့နော်ရုပ်ရှင်မှာဒီကြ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 ဆိုတဲ့ရုပ်ရှင်ဇာတ်ကားရဲ့အဒူဒီယာမြောက်ကြကြနဲ့နဲ့ရုပ်ရှင်ကားပေါ့ကိုကြကြတဲ့နဲ့ရောရုံမတင်ရသေးဘူးပေါ့နော်ဆိုတော့သူတို့၄ယောက်နဲ့ကိုပြဟိနဲ့ရောဒါကြကြရဲ့ themes လေးဖြစ်သွားတာရဲ့နောက်တစ်ခုကဟိုဒီဟာသားလူရှင်တော်ဒီအနေနဲ့ကကြတော့ပုံမှန်မြင်နေကြတော့သိမဆမ်းဘူးပေါ့နော်တော့ပြည်သက်အနေနဲ့ဟိုအစမ်းလေးတစ်ခုဖြစ်စေခြင်းနဲ့ဆန္ဒနဲ့ဆိုတော့ဒါဒီ၄ယောက်ကတော့အစီအပြေရဲဆိုတဲ့ဟာနဲ့ဒါစီစဉ်ဖြစ်သွားတယ်အဲနောက်တစ်ခုကတချင်းလေးတွေအစပါเนาะသူတို့နာမည်လေးနဲ့ဆက်ထားပေးတဲ့ဆိုတာကသူတို့ကကြတော့အသင်းအတွက်ကိုသူတို့မေတ္တာနဲ့ကူညီပေးတာဆိုတော့မေတ္တာနဲ့ကူညီပေးတဲ့ခါမှာသူတို့ရဲ့ကူညီမှုအခုတော့အတိအမှတ်ပြုတဲ့အနေနဲ့သူတို့တက်ကိုပြပြရောပေါ့အော်ရှိတဲ့တချင်းနဲ့ကအစီအပြေတချင်းနဲ့ကဟိုရတယ်ဆိုတဲ့ဟာမျိုးနဲ့အခုမလုပ်ပေးဘဲနဲ့တေးချာလေးသူတို့ကိုကူညီရတဲ့ဟာကိုတော့ပြန်ပြီးတော့ကျေးဇူးတော်မြတ်တဲ့အနေနဲ့သူတို့တချင်းလေးတွေနဲ့နာမည်လေးတွေနဲ့ဒါကြဆက်ပြီးတော့ဗောနော်အခုလိုစီစဉ်ပေးလိုက်တာပါ။အော်ကျွန်တော်တို့မျိုးတွေတော့မရှိဘူးခင်ဗျ။အော်မျိုးတွေတော့မရှိဆိုတော့ဟိုဗောဆိုလဲတဲ့ပဲရတော့ဒီကြကြတို့အငင်းဖွဲ့ဆိုတော့ကျွန်တော်ဦးဖွဲ့စည်းထားတယ်ဗောနော်။အဲနောက်တစ်ခုကမျိုးတွေတော့မရှိဘူးဆိုတာကျွန်တော်ကအဲ့လိုမျိုးလက်ပတ်ဖြောပြမှာမျိုးတော့မဟုတ်ဘူး။ဒါပေမဲ့တကယ်လို့ဟိုမှာပလာဟိတပွဲပဲဖြစ်ဖြစ်ရံမုံငွေပွဲပဲဖြစ်ဖြစ်ဗောနော်။အဲတခုခုဗောအမအလှတန်းပဲဖြစ်ဖြစ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ဒီရဲ့သူ့ပေါ်မှာမူတည်ပြီးတော့စဉ်းစားမှာဗော။ဟိုဆိုလဲတဲ့ပဲရအခကျင်းငွေယူပြီးတော့ဟိုဟိုစီးပွားပြအဲ့လိုဖြောပြနေတာမျိုးတော့မဟုတ်ဘူး။ဥမာဒီ data တခုရဲ့ဥမာ maybe anyway တခုခုပေါ့နော်အဲရှိမယ်သူရဲ့ဘာရံမုံငွေရှိတယ်ဆိုတော့ကျွန်တော်တို့ပွဲလေးစီစဉ်ပေးမယ်အဲအဲ့လိုမျိုးပေါ့အခုဆိုလဲဒါ covid ကာလဖြစ်တဲ့ခါကျတော့ဥမာကာကွယ်ဆေးအတွက်လိုအပ်တယ်လိုအပ်လာလို့ကျွန်တော်တို့ဘက်ကပါဝင်ပေးရမယ်ဆိုရင်လည်းကျွန်တော်တို့ဒီကာကွယ်ဆေးဝယ်ဖို့အတွက်ကိုတစ်ဖက်တစ်လမ်းအနိုင်နဲ့ဘက်ကကူညီပေးမယ်အဲ့လိုမျိုးလေးနဲ့ကျွန်တော်တို့ရည်ရွယ်ချက်နဲ့ကိုဖွဲ့စည်းပေးလာတာပါအဖွဲ့တွေဝင်မယ်ဆိုတော့အဓိကကျွန်တော်တို့ကစိတ်သက်ပဲခင်ဗျကျွန်တော်အသင်းမှာအဖွဲ့တွေဝင်မယ်ဆိုရင်တိအချက်ပေါ့နော်ဟိုအသင်းဝင်ကြီးလည်းကျွန်တော်ပေးစာမလိုဘူးလားစင်ကြီးလည်းပေးစာမလိုဘူးဖော်မကြီးလည်းပေးကြမလို့နောက်ကကျွန်တော်အသင်းကထုတ်ပေးတဲ့ smart cut ရှိတယ်ပေါ့နော်အသင်းသားကတ်ပေါ့အသင်းသားကတ်မှာပါတဲ့ဓာတ်ပုံတော်မှဟိုကျွန်တော်ရှင်းမြေရုံငန်းမှာလာရိုက်ဖို့မယ်အဓိကပေါ့နော်ဒါပေမဲ့ကျွန်တော်ရွေးချယ်ပုံမှာတော့မရှိလေဆိုကျွန်တော်အရင်ဆုံး form တင်ခိုင်းတယ်မိဒီအနုပညာရှင်မဆိုနော်သူဆက်သူဝင်နေဆိုရင် form တင်ပြီးတော့မှ form တင်နေရမှာ form တင်လာတဲ့အထဲမှာကျွန်တော်ရကူကြီးကိုခေါ်လိုက်တယ်ရကူကြီးခေါ်လိုက်တယ်ရကူကြီးမှာဒီလူရဲ့စိတ်သက်ဆိုတာ team work ရှိသလားဟိုစီကန်လိုက်နာမှုရှိသလားဥမာလိုမျိုးကတော့ဟိုသမင်းစားချိန်မှာဆိုလေဟိုဆိုလဲတဲ့ပဲကဟိုဟိုဝိုင်းဝန်းစစ်စက်ဟာမျိုးပေါ့နော်တိတိုင်ကြီးမှာရက်ကွင်းရောက်လာတယ်သားပေါ်တော့သဘောပြပြတာမူးမလင်းနေဘူးအရက်နဲ့ထောင်းထောင်းနဲ့အဆင်မပြေဘူးအဟိုလူနဲ့ညာဖြစ်သူနဲ့ညာဖြစ်နေဆိုတော့ကျွန်တော်တို့ကအိမ်မာတင်ပြီးပြီအတင်းနဲ့ဆက်ဝင်ငွေမပေးတော့ဘူးပေါ့ဒါရက်ကွင်းကြီးပထမခေါ်လိုက်တယ်ရက်ကွင်းကြီးမှာစိတ်တူကိုယ်တူလုပ်တယ်ပြောတာဆိုတာအဆင်ပြေတယ်အချိန်တိကျတယ်အားလုံးနဲ့အဆင်ပြေတယ်ဆိုရင်မှအတူကိုကျွန်တော်အတင်းသားအဖြစ်ကျွန်တော်ကလက်ခံပြီးတော့မှအတင်းကတ်ထုတ်ပေးလိုက်တယ်အတင်းကတ်ထုတ်ပေးလိုက်ပြီးဆိုရင်တော့ကျွန်တော်တို့ဒီအသင်းရဲ့အခွင့်အရေးပေါ့အသင်းခွင့်အရေးဆိုတာရကူရေးရှိရင်တော့တို့တို့ဒီဦးစားပေးစနစ်နဲ့ပါဝင်ရမယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ရွေးချယ်သွားတာဟုတ်ကဲ့ပါကျွန်တော်အခုလိုပေါ့နော်ဒါရိုက်တာပြင်းသီးရရဲ့လို့ဟာသဒီဒါရိုက်တာတယောက်အနေနဲ့အောင်မြင်ကြော်ကြားလာရဲ့ဆိုတာကကျွန်တော်တူတယောက်တည်းဟိုကောင်းလို့မဟုတ်ပါဘူးကျွန်တော်ရိုက်တဲ့ဇာတ်ကားတွေမှာဒီဟာသတယောက်ဆောင်တွေရဲ့ကုညီပေးမှုပံ့ပိုးပေးမှုပေါ့နော်အများကြီးပဲကိုကပဲဘလောက်ပဲတော်တော်ပေါ့နော်တို့ရဲ့တယောက်ဆောင်မှုဒီကျွန်တော်စိတ်တန်းကြလိုင်းမလို့ပေးနိုင်ဘူးဆိုရင်လည်းကျွန်တော်ပိုင်အောင်မြင်မှာမဟုတ်ဘူးအဲ့တော့ဒါဒီအောင်မြင်လာခြင်းဒီသူရဲ့ပံ့ပိုးမှုအများကြီးရှိတဲ့အတွက်ကြောင့်မို့တကယ်တမ်းအခက်အခဲဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့ဒီဟာသအနုပညာရှင်တွေပေါ့နော်ဒါတွေတစ်ဖက်တစ်လမ်းကနေပြန်ကူညီတာပါဆိုတော့ဒီကူညီတဲ့အသင်းရနေစီစဉ်တဲ့ရိုက်ကူရေးမှန်တဲ့များကိုကျွန်တော်အနုပညာကြီးတပြားမှမယူတော့ဘူးအခုကျွန်တော်တို့ရိုက်မယ်အသင်းရနေပေါ့နော်အလှူငွေနဲ့ပြန်ရိုက်မယ်ဒီကြော်ကြီးတို့ရက်ကွက်ဆိုလဲကျွန်တော်ရဲ့ဒရိုက်တာကြီးအနုပညာကြီးကျွန်တော်တပြားမှမယူတော့ဘူးအသင်းကကျွန်တော်ပြန်ပြီးတော့အလှူငွေနေနဲ့ပြန်ထည့်လိုက်တယ်ပေါ့ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်အနေနဲ့ယူလာမယ်ဆိုရင်ထုတ်လို့မကူညီစိတ်ကများနေမှာဆိုတော့ကိုမြူလာဦးဆိုရင်ရားတဲ့ပတ်စံကပါဝင်တဲ့တရုတ်ဆောင်တွေကိုများများခွဲပေးလို့ရတယ်။အဲ့တော့အတင်းသားတွေများများရစီဆိုတဲ့ဆန္ဒနဲ့ပါအဓိကတော့ရည်ရွယ်ချက်ကတော့ဒါလေးပါပဲ။ကြကြနဲ့နဲ့ရုပ်ရှင်ကတော့ဟိုပြောမယ်ဆိုရင်ကြကြချက်ထိုက်တဲ့ပူကောင်းတယ်။ပူကောင်းတယ်ပေါ့နော်။ပူကောင်းတယ်ဆိုတော့ကျွန်တော်တို့ဟိုဆိုလဲတဲ့ဘေးကအချိန်လဲယူပြီးတော့ရက်ခဲရလဲပါတယ်။အဲ့နောက်တစ်ခါ
ပထမကြာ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 မှာကြတော့သူအားနေကြကဘာရှိလဲဆိုတော့ကျွန်တော်တို့သူတို့၄ယောက်ရဲ့လုံနိုင်တဲ့စွမ်းရည်ကိုကျွန်တော်ကသိမသိရအောင်ဆိုတော့ဒါပထမဟို1ကြာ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 ရိုက်လိုက်တာပေါ့နော်ရိုက်တဲ့ခါမှာဩမတူပါတော့ဘယ် idea ရတယ်အဲမတူပါတော့ဘာ character လိုက်တယ်မတူပါတော့ဘယ်လောက်ဒီ talent ရှိတယ်ဆိုတော့သိတဲ့ခါကျတော့သူတယောက်ချင်းစီရဲ့ talent ကြီးကျွန်တော်ကလိုက်ဖက်တဲ့ဇက်ကောင်ကိုကျွန်တော်တို့ကကြီးကြာကြာနဲ့နဲ့မှာပြန်ပြီးတော့အသုံးချလိုက်တာပေါ့ဟဲ့အဲ့လိုမျိုးပေါ့နော်အဲအကြောင်းကျွန်တော်ကကြီးကြာကြာနဲ့နဲ့ဒီကြာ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 တဲ့ပိုကောင်းတယ်လို့ကျွန်တော် writer အနေနဲ့ recommend ပေးတာဟုတ်ကျွန်တော်ဒီ covid ကကာလာတော့သူသိတဲ့အတိုင်းအပြင်မှာရိုက်ဖို့ဆိုတာဘယ်လိုမှမလွယ်ဘူးပေါ့နော်မလွယ်ကူတဲ့ခါကျတော့ကျွန်တော်တို့အဓိကမရိုက်လို့လည်းကျွန်တော်တို့မရအောင်မရအောင်ဆိုတာကျွန်တော်တို့အတိုင်းနာအထိပြဿနာမရှိဘူးနောက်ကကြီးစက်မှုဖွဲ့သားတွေလောက်ငယ်သားတွေမှာအခက်အခဲဖြစ်လာတဲ့ခါကျတော့စဉ်းစားတဲ့ခါမှာပေါ့နော်ကျွန်တော်တို့ Fortune TV နဲ့ပေါင်းပြီးတော့ပြောရှင်းမှအငိတ်ကျွန်တော်စီစဉ်ပေးတယ်ဒါဟာတာသမားယူတာပေါ့နော်အဲနောက်တစ်ခါကျွန်တော်ဟာတာအနိမနာရှင်များအသင်းရနေပြီးတော့ Comedy Fight ဆိုပြီးတော့ဟာတာရံပွဲဆိုပြီးအခုဟိုစရိုက်ဖို့စီစဉ်နေတယ်ပေါ့နော်ဒါလည်းအင်ဒိုပါပဲအဓိကတော့ခမ်းမားမှာစတူဒီယိုစောက်ပြီးတော့ရိုက်မယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ဟိုဒီဟာလေးတွေနဲ့ပတ်သက်ပြီးတော့ဟို platform လေးတစ်ခုတော့လမ်းကြောင်းတစ်ခုတော့ပွင့်သွားတာပေါ့အစိုးရရဲ့အကောင့်လို့ပြောလို့ရမလားဟောဒါဒီလိုဒီလမ်းကြောင်းအောင်မြင်သွားရင်ဘာပဲပြောပြောဟိုကျွန်တော်တို့ဒီဘက်ကျွန်တော်တို့ဘက်ဆိုတာကဒီရုပ်ရှင်တို့ဇလန်းတွဲတို့ဒီဘက်ဒီတော့ရိုက်ကြတာပေါ့နော်အဲ့တော့ဒီလမ်းကြောင်းတစ်ခုပွင့်သွားစေကိုမရိုက်ချင်တော့မှဦးကျွန်တော်အငိတ်လမ်းကြောင်းကျွန်တော်ဖွင့်လိုက်တယ်ပြောရှင်မှာအငိတ်နဲ့ပေါ့နော်ကျွန်တော်တို့ဒါရုပ်ရှင်ရိုက်လို့မရလို့ရရင်ကျွန်တော်ရုပ်ရှင်မဲ့ကိုပြန်သွားမယ်ဆိုရင်လည်းဒီ online မှာအငိတ်ကြီးတဲ့လူဦးကြီးပရိသတ်ကများတယ်ဆိုရင်နောက်အငိတ်အဖွဲ့ကြီးဘာပဲပြောသူရိုက်ပြီး online နေဖြောပြလို့ရမယ် sponsor ရမယ်ကြော်ညာရမယ်ပေါ့နော်ဒါလမ်းကြောင်းလေးတစ်ခုဟိုဖွင့်ပေးလိုက်တယ်ဆိုတဲ့သဘောပါအဓိကတော့ပြည်သက်ကြီးကိုပြောချင်တာကတော့ဟိုနိုင်ငံမှာပေါ့နော်အခက်အခဲဖြစ်တာတော့ဖြစ်တာပါပဲကိုဗစ်လည်းကိုဗစ်ဖြစ်တာပါပဲဒါပေမဲ့အဓိကတော့ဟိုစိတ်သက်မကြဖို့နဲ့ကိုလို့စားရှိတာကိုစီကန်းကြရပါပေါ့နော်ကျွန်မရေဝန်ကြီးဌာနချမှတ်ထားတဲ့လမ်းညွှန်အတိုင်းစနစ်ကျလုပ်သွားမယ်ဆိုရင်ကျွန်တော်တို့အားလုံးမီဒီတီအဖွဲ့အစည်းမျိုးစုကိုဗစ်ကိုတွန်းလှန်နိုင်ပြီးတော့ဟိုအဆင်ပြေမှာပါကျွန်တော်တို့လည်းပြေလည်လည်းတော့မဟုတ်ဘူးဒါပေမဲ့ဘာပဲပြောပြောနိုင်နဲ့နိုင်နဲ့ဘက်ကနေကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့ဝန်းရံနေရတာပေါ့နော်အဲ့တော့အားလုံးလည်းဒီကျွန်တော်ပြည်သက်တွေရောမြန်မာနိုင်ငံတွေမှာရှိကြတဲ့နိုင်ငံတကာအားလုံးလည်းဒီကဆူကြီးရနဲ့အမျိုးစုံကြော်လွှားနိုင်ပြီးတော့ပုံမှန်လုပ်ရမယ့်အလုပ်တွေလည်းအများဆုံးပြန်လုပ်ခွင့်ရပါစေလို့ဒီနေရာနေ့ဆုတောင်းပါတယ်။ကျေးဇူးပါ။ဟုတ်ကဲ့ပါ။